မင်္ဂလာပါရှင်မနက်ခင်းသတင်းစာအစီအစဉ်ကနေပြီးကြိုဆိုလိုက်ပါတယ်ဒီကနေ့ထုတ်7 News သတင်းစာမှာပါရှိတဲ့သတင်းတွေကမှာစိတ်ဝင်စားဖို့ကောင်းတဲ့သတင်းတွေကိုစူးစီးတင်ဆက်ပေးမှာပါရွှေကောက်ပွဲအလုံးလူစုလူဝေးများကျမ်းမာရေးထုတ်ပြန်ချက်တွေကိုမလိုက်နာဘူးဆိုရင်ထိရောက်စွာအရေးယူတော့မယ်ဆိုပြီးသတင်းထုတ်ပြန်လိုက်ပါတယ် ရွှေကောက်ပွဲပြီးသွားပေမဲ့လူစုလူဝေးပြုလုပ်ခြင်းတွေကိုတွေ့ရှိနေရတာဖြစ်ပြီးကျန်းမာရေးထုတ်ပြန်ချက်တွေကိုလိုက်နာဖို့ကြက်ကွက်ရင်းအရေးယူသွားမယ်ဆိုပြီးကျန်းမာရေးနဲ့အကစားဝင်ကြီးဌာနကမနေ့ကညကသတင်းထုတ်ပြန်ပါတယ်ကျန်းမာရေးနဲ့အကစားဝင်ကြီးဌာနဟာလက်တလုံးမှအသက်ရှူလမ်းကြောင်းဆိုင်ရာကြိုတင်ကာကွယ်ရေးလုပ်ငန်းတွေနဲ့ဆက်လင်းပြီးတော့စုဝေးခြင်းမပြုဖို့ထုတ်ပြန်ခ
ဒီနေ့ကတော့ဒီနေ့ပြည်သူ့ကောင်းဆယ်ဦးထက်ပိုပြီးစုဝေးခြင်းမပြုဖို့ဆိုတာထုတ်ပြန်ခဲ့ရတဲ့ဆိုပြီးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြပါတယ်။ လက်ရှိအခြေအနေမှာတော့ရွေးကောက်ပွဲမဲရလက်တင်နဲ့ဆက်လင်းပြီးအနာရကိုယ်စားလှယ်များအားဝင်းရံထောက်ခံသူတွေကအောင်ပွဲခံလှည့်လည်ခြင်းနဲ့ရှိနေသလိုမဲရှုံတဲ့အပေါ်မှာမကျင်းတဲ့သူတွေကလည်းတရားမျှတမှုမရှိလို့ဆိုကလမ်းမော်ထွက်နေတာတွေလည်းရှိနေတာပါအခုလိုလမ်းမော်ထွက်နေကြတဲ့လူအုပ်စုကြီးရဲ့လုပ်ရအပေါ်မှာဝေဖန်မှုအမျိုးမျိုးထွက်ပေါ်လျက်လည်းရှိနေပါတယ်ပြီးခဲ့တဲ့နိုဝင်ဘာလ၈ရ
ဟာတက်ချုံနဲ့တွေ့ဆုံပွဲတက်ရောက်ခဲ့တဲ့အကျိုးဆက်ကြောင့်ဖြစ်တယ်ဆိုပြီးခုတက်ရဲကပြောကြားခဲ့တဲ့သတင်းနဲ့ဆက်ချင်ပါတယ်။2021ခုတက်ရဲကပြောကြားခဲ့တဲ့သတင်းနဲ့ဆက်ချင်ပါတယ်။2021ခုတက်ရဲကပြောကြားခဲ့တဲ့သတင်းနဲ့ဆက်ချင်ပါတယ်။2021ခုတက်ရဲကပြောကြားခဲ့တဲ့သတင်းနဲ့ဆက်ချင်ပါတယ်။2021ခုတက်ရဲကပြောကြားခဲ့တဲ့သတင်းနဲ့ဆက်ချင်ပါတယ်။2021ခုတက်ရဲကပြော
ဒီနေ့ကတော့ဝေဖန်မှုတွေကြောင့်ရတဲ့အဲ့ဒီနိုင်ငံရေးပါတီများနဲ့တချို့တွေ့ဆုံပွဲမှာတော့ကရွေဖန်မှုတွေကြောင့်ရတဲ့အဲ့ဒီနိုင်ငံရေးပါတီများနဲ့တချို့တွေ့ဆုံပွဲမှာတော့ကရပြည်နယ်ဒီမိုကရက်တစ်ပါတီဥက္ကရာဦးဖိုးရဲလဲပါဝင်ခဲ့ပါတယ်။ကရပြည်နယ်ဒီမိုကရက်တစ်ပါတီဟာပြိုင်ဘက်ပါတီကြီးများဖြစ်ကြတဲ့အနာရဒီချုပ်ပါတီ၊ပြည်ခိုင်ပြိုးပါတီတို့နေတူပဲတပြည်နယ်လုံးအတိုင်းအတာအနေနဲ့ဝင်ရောက်ရှင်ပြိုင်ခဲ့တဲ့ပြည်နယ်အခြေစိုက်တိုင်းရင်းသားပါတီလဲဖြစ်ပါတယ
ပြည်မအနာယပါတီရဲ့ငွေကြေးအင်အားများစွာသုံးဆွဲနိုင်မှုဒေသခံတွေနဲ့နှစ်မှာသုံးနေရာဖရူဆုံမြို့နယ်မှာရှိတဲ့မဲဆန္ဒနယ်ငါးနေရာစလုံးစုစုပေါင်း၈နေရာမှာတာခရယာပြည်နယ်ဒီမိုကရက်တစ်ပါတီကအနာယရှိခဲ့တာလည်းဖြစ်ပါတယ်။ပေါ်လကဲမြို့နယ်မှာရှိတဲ့မဲဆန္ဒနယ်မြေအလုံးမှာတော့ပြည်ခိုင်ပြိုးပါတီကအနာယရှိခဲ့တာပါ ပြိုင်ဘက်အနာယပါတီရဲ့ငွေကြေးအင်အားများစွာတုံ့ဆွဲနိုင်မှုဒေသခံတွေရဲ့နိုင်ငံရေးကြီးအင်အားနှင့်မှုသူတို့ပါတီနဲ့လူလူချားမှာရှုံချီမှုတိဆောက်ရမှာလဲအားနှင့်မှုအဆရှိတဲ့အကြောင်းတွေကြောင့်ဖားဆောင်တဲ့ဒီမော့ဆူမျိုးနယ်တို့မှာရှုံနေကြတာဖြစ်တယ်ဆိုပြီးလဲခုတက်ရဲ့ကတုံ့သက်သွားပါတယ်။လန်ဒရာတွေကိုလုပေးတာကတော့ကျွန်တော်တို့ရာသင်ရထိုက်တာတမျိုးပါကျွန်တော်တို့မြင်တာကဒါဟာနိုင်ငံရ
မပေးရန်နဲ့မဲပေးရင်စစ်အာဏာရှင်လက်အောက်ကိုပြန်ရောက်မယ်ဆိုပြီးတော့နိုင်ငံရေးအရထုတ်နှက်မှုတွေကိုကြားပြည်နယ်ဒီမိုကရက်တစ်ပါတီကမဲဆွယ်စည်းရုံးရေးကာလတလျှောက်မှာကြုံခဲ့ရကြောင်းလည်းပြည်နယ်ရွေးကောက်ပွဲစောင့်ကြည့်လေ့လာသူကိုကျော်ထင်အောင်ကပြောကြားသွားပါသေးတယ်ကလောမြို့မှာတော့ဒီချုပ်ထောက်ခံသူများအနီးပောက်ကွဲမှုဖြစ်ပွားခဲ့တာဟာဒေသလုံးပျောက်အိုးသာဖြစ်ကြောင်းရဲတပ်ဖွဲ့ကအတိပြုပြောကြားလိုက်ပါပြီ။ကလောမြို့မှာဒီချုပ်ပါတီထောက်ခံသူတွေလှည့်လည်အောင်ပွဲခံနေစဉ်ပျောက်အိုးပောက်ကွဲမှုဖြစ်ခဲ့တာသာဖြစ်ပြီးတော့ကောလာဟာလသတင်းတွေကတော့မနေ့ညကထွက်ပေါ်ခဲ့ပါတယ်။ဒီချုပ်ပါတီထောက်ခံသူများအောင်ပွဲခံတဲ့အနီးမှာရှိတဲ့စေကန်းတစ်ခုရဲ့ခေါင်းမိုးပေါ်မှာပောက်ကွဲမှုဖြစ်ခဲ့တာပါ။အဲ့ဒီပောက်ကွဲမှုကြောင့်စေကန်းရဲ့ဆိုင်ပုတ်ပျက်စီးခဲ့ရပြီးဘုံပောက်ကွဲတယ်ဆိုပြီးတော့လူမှုကွန်ရက်ဆာမျက်နှာထပ်မှာကောလာဟာလသတင်းတွေပေါ်ထွက်ခဲ့ပါတယ်။ဒါကြောင့်ရဲတပ်ဖွဲ့ကသွားရောက်စစ်ဆေးရမှာတော့ဘုံပောက်ကွဲတာမဟုတ်ပဲဒေသအတွင်းမှာပြုတ်လုလေးရှိတဲ့ပေတိခော့ပြောက်အိုးဖြစ်တယ်လို့ကလောမျိုးရဲတပ်ဖွဲ့ရဲမှူးအောင်မျိုးလင်ကပြောကြားပါတယ်
Dabin, Lutigai, Taya Yashimuro, Mashi Jangle, Eriniago, Yashini Jare, Colombo Gandigale, Piochaba Dire, Eri, Peti Cop, Pia O Tamuguro, Patuka, Pietore, Surago, Matricia Jang, Sigan Winani, Piochata Yale, Tiabare. ရွှေကောက်ဝယ်ပြီးတဲ့နောက်မှာပြည်တွင်းရွှေဈေးပြန်လည်ကျဆင်းလာပြီးတော့အခောက်ရွှေတစ်ချက်သားကိုကျပ်73သိန်း1000ရဲ့အောက်ကိုကျဆင်းလာပြီးဖြစ်တယ်လို့ရွှေလုံငန်းရှင်များအသိအဥက္ကရာကပြောကြားပါတယ်။ပြည်တွင်းရွှေဈေးဟာရွှေကောက်ဝယ်မတိုင်မီနိုဝင်ဘာလ9ရက်မှာတော့အခောက်ရွှေတစ်ချက်သားကိုကျပ်73သိန်း1000ခွန်းထောင်ကျပ်ကိုရောက်ရှိခဲ့တာလည်းဖြစ်ပါတယ်။ရွှေဈေးကျလာတာကတော့ဈေးကွက်တွေပြန်လ
ရန်ကုန်မြို့ကရွှေဆိုင်အကြီးတွေပြန်လည်ဖွင့်လှစ်နေပေမဲ့လည်းရွှေဆိုင်ငယ်တွေကတော့ပြန်လည်ဖွင့်လှစ်ဖို့ပြင်ဆင်နေစေဖြစ်တယ်ဆိုပြီးလည်းသိရပါတယ်ပြည်တွင်းရွှေဈေးကတော့ကမ္ဘာရွှေဈေးနဲ့သာသက်ဆိုင်နေရဖြစ်ပြီးလက်ရှိရွှေဈေးမှာတော့အယောင်းဝယ်အင်းနေတဲ့ဆိုပြီးလည်းမြန်မာနိုင်ငံရွှေလုံငန်းရှင်များအသင့်ဥက္ကဋ္ဌဦးကျော်ဝင်းကပြောကြားပါတယ်ပြည်တွင်းရွှေဈေးကတ
ဒေါ်လာအထိရှိနေပါတယ်။ We Jesse Guama so in Le Covid Gagwese, Twishi Jenet, Sequa Pianle, Satin Lalu, No Mala, say yet Pimpa Pausima, the Dollar Go, the Tantoya, Nasatacha Atigo, Nita Dawale, Dollar Cigaro, No Mala Samaima, Jet, the Tantoya, Winchin Mabe, Shigarale, Pipare, Menakinthans are seizing out the Lapa Vashin, Tissue, Api Mugo, Jesu, Tubetin Shibare, Mingla Shi, Nilitaniba.